အားလုံးပဲမင်္ဂလာပါဒီနေ့တော့ Windows 10မှာရှိတဲ့အသင့်ပါလာပြီးသား game လေးတွေကြောင်းအနေနဲ့ရှင်းပြချင်ပါတယ်အရင်ကတော့ Windows 8 Windows 7တုန်းကတော့ဒီအသင့်ပါလာပြီးသား game လေးတွေကိုကျွန်တော်တို့မြင်သာထင်သာတဲ့နေရာမှာတွေ့ရပါမယ်ဒီ Windows 10မှာကျတော့ဒီ game ရေလို့တည်တည်ချာချာထုတ်ပြထားတာကျွန်တော်မတွေ့ရတဲ့ခါကျတော့တချို့ဆိုလို့ရှိရင်ဒီ game တွေပါလို့ပါမှန်းတော့မသိဘူးပေါ့နော်ဆိုတော့ပျောက်နေတတ်ပါတယ်အဲ့တော့ဒီလိုမျိုးအချိန်တွေမှာကျွန်တော်တို့ဒီ game လေးတွေကိုရှာခြင်းနဲ့ဆိုရင်တော့start button ထဲဝင်လိုက်မယ် start ထဲကနေပြီးတော့ Microsoft ဒီ game လေးတွေရှိတယ် Microsoft ဒီ Solitaire Collection ဆိုတာလေးကိုရွေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ Microsoft Solitaire Collection ရဲ့ဒီ loading screen လေးစပြီးတော့မြင်ရမယ်ဒီ loading လေးပြီးသွားပြီဆိုရင်တော့ယခုလိုမျိုးဒီ Solitaire Collection ရဲ့ main screen နဲ့ရောက်သွားတာကိုတွေ့မြင်မှာပါဒီမှာဆိုလို့ရှိရင်တော့အရင်ဆုံးကျွန်တော်ဒီ Solitaire game လေးမြင်ရမယ်နောက် spider တို့ freezer တို့ pyramid တို့ဒီလိုမျိုး game တွေလည်းဒါ pair game လေးတွေပေါ့နော်ဒါလေးလည်းရှိပါတယ်နောက်ဒီအဖက်မှာဆိုလို့ရှိရင်တော့ဒါသူတို့ရဲ့ challenges တွေ daily challenges တွေရှိမယ်နောက်ဒီ history နဲ့ ဆော့ကျင်တဲ့လူတွေအတွက်ဒီ easy street တွေရှိမယ်ဒီအဖက်ကိုဆက်ဆင်းလိုက်ရင်တော့တခြား game တွေလည်းဒီမှာရှိနေတာတွေ့ရမှာပါဒါတွေကတော့ကျွန်တော် free download လုပ်လို့ရတဲ့ game တွေဖြစ်ပါတယ်ဒါတွေကတော့ကျွန်တော်ပတ်စံပေးစရာမလိုဘူး internet ရှိပဲဆိုရင်ကိုယ့်ရဲ့ဆက်မှာ download လုပ်ပြီးတော့ဒါတမ်းပြီးဆော့လို့ရပါတယ်အဲ့တော့အရင်ဆုံးကျွန်တော်ဒီပေါ်မှာရှိတဲ့ classic solitaire ဆိုတာလေးကိုဒါရွေးလိုက်ပါမယ်ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီ Windows 8 တို့ Windows 7တို့တုန်းကဆော့ခဲ့တဲ့ဒီ game လေးတွေကိုကျွန်တော်တို့လွယ်တကူတွေ့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော် game တစ်ခုလောက်ခေါ်ကြည့်မယ်ဒါဆိုလို့ရှိရင်သူက game ကိုအသစ်ကပြန်စမယ်အဲ့တော့ဒီမှာဆိုရင်သူကဒီ level လေးတွေကျွန်တော်ရွေးလို့ရတယ်game level medium လား hard လား medium လားပို့ပြီးတော့ hard ဖြစ်မလားစသဖြင့် expert လားပေါ့နော်ကျွန်တော်တို့ easy လေးပဲရွေးမယ်ပြီးတော့ play လုပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့သူကဒီ solitaire ကိုဘယ်လိုမျိုးဆော့ရမလဲဆိုတဲ့အဆင့်လေးတွေဒီမှာ6ဆင့်လောက်သူရှင်းပြပေးထားပါတယ်ဆိုတော့ next လို့ပြီးကျွန်တော်တို့ဖတ်သွားကြည့်လို့ရတယ်အကယ်၍ကျွန်တော်တို့ဒါကိုမဖတ်တော့ဘူးဒီ screen ထဲထွက်ချင်တယ်ဆိုရင်တော့ close လုပ်လိုက်မယ်ဒါဆိုရင်ဒီမှာ solitaire game တစ်ခုစဆော့လို့ရပြီဖြစ်ပါတယ်အဲ့တော့တခါလေကြားလို့ရှိရင်လည်းသူရဲ့ဒီ option လေးကျွန်တော်ဒီမှာဝင်ပြင်တာမျိုးရှိမယ်နောက်သူရဲ့ဒီ style လေးတွေပုံလေးတွေဒီညမှာလည်းသွားပြီးတော့ပြင်လို့ရပါတယ်ဒီမှာဆိုလဲသူကျွန်တော်ဒီ cat design လေးဒါမျိုးလေးပေါ့နော်ဆိုတော့အခုဒီမှာဆိုရင်ဒီကနုတ်ပန်းပုံစံမျိုးလေးနဲ့မြင်ရမယ်မဟုတ်ဘူးကွာဒီခွေးပုံလေးပြောင်းကျင်တယ်ဆိုရင်ဒီမှာသူရဲ့ဒီကြားတဲ့ငွေဒါ cash ကနေကျွန်တော်ရှင်းပြီးတာနဲ့ခွေးပုံလေးရမှာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးတွေလည်းdesign တွေလည်းဝင်ပြီးတော့ပြင်နိုင်ပါတယ်ဒါဆိုရင်ဒီပုံလေးပြောင်းသွားမှာပေါ့နော်ဆိုတော့ဒါကတော့ solitaire game နောက်ဒီမှာဆိုရင် spider ဆိုလို့ရှိရင်ဒီမှာကျွန်တော်ဒီ spider game ပုံစံမျိုးလေးတွေ့ရမယ်နောက်ဒီမှာ freezer ရှိမယ် freezer ဆိုရင်ကျွန်တော်ဒီ ဆော့နေကြအတိုင်းပဲကတ်လေးတွေကိုလိုသလိုကျွန်တော်စီပြီးတော့ဒါဆော့လို့ရမှာဖြစ်ပါတယ်နောက်တစ်ခုဒီမှာ pyramid ဒါ pyramid ဆိုလဲ pyramid style အတိုင်းပေါ့နော်ဒါမျိုးလေးကျွန်တော်မြင်ရမယ်ဆိုတော့ဒါဒီ pair game လေးတွေဒီမှာအများကြီးရှိပါတယ်အဲ့တော့ဒီ pair game လေးတွေကိုကျွန်တော်တို့ themes တွေပြောင်းကျင်တယ်ဆိုလဲဒီမှာ ready made themes လေးတွေရှိတယ်ဒီကရွေးလိုက်ပြီးတော့ဒီနေရာမှာthemes လေးကြိုက်တာလေးပြောင်းလို့ရပါတယ်ဥပမာဒါဆိုရင်တော့ classics ကတော့လက်ရှိကျွန်တော်တို့မြင်နေရတဲ့ style လေးအဲ့လိုမှမဟုတ်ဘဲနဲ့ဒီ challenger style ဆိုရင်ဒီပုံစံဖြစ်သွားမယ်Windows 10ဆိုရင်ဒီပုံစံဖြစ်သွားမယ်ဒါလေးကျွန်တော်ရွေးပြီးတော့ solitaire ထဲဝင်ကြည့်မယ်ဒါဆိုကျွန်တော်တို့ style လေးကဒီကနုတ်ပန်းပုံစံမဟုတ်တော့ဘဲနဲ့ Windows 7 style ပုံစံမျိုးနဲ့တွေ့ရမှာဖြစ်ပါတယ်အကယ်၍မြန်ကိုယ့်ဘက်ကိုစိတ်ကြိုက်ဒီပုံလေးတွေထည့်ချင်တယ်ဆိုလည်းထည့်လို့ရပါတယ်ဥပမာကျွန်တော် theme လေးပြန်သွားမယ်ဒီထဲမှာကျွန်တော်ဒီ cat ရဲ့ style လေးတွေပြင်ကြည့်မယ်ပေါ့နော်အဲ့တော့အရင်ဆုံးဒီ cat မှာ classes ကတော့ဒါမူရင်းပုံတိုင်းဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့တခြား style လေးပြောင်းကြည့်မယ်ဥပမာကျွန်တော် photo လေးပြင်ကြည့်မယ်ဆိုရင်ဒီ head ပေါ့နော် head ဆိုတဲ့နေရာလေးမှာကျွန်တော်ဒီအသေးပုံလေးမသုံးတော့ဘူးကျွန်တော်ဒီပုံစံလေးသုံးကြည့်မယ်ပြီးတော့ apply လုပ်မယ်ဒါဆိုလို့ရှိရင်ဒီ head နေရာလေးမှာဒီအသေးပုံလေးပြမယ်အဲ့တော့ diamond လေးပြင်ကြည့်မယ်diamond ကိုလည်း change လိုက်မယ်ဒီမှာဒီ diamond လေးယူမယ်ပြီးတော့ apply လုပ်ကြည့်မယ် diamond style လေးပြောင်းသွားနောက်ဒီမှာ king လေးပြောင်းကြည့်မယ်king နေရာမှာကျွန်တော် king မသုံးမဲ့နဲ့ဒီ Mickey Mouse ပုံလေးသုံးကြည့်လိုက်မယ် Mickey Mouse ပြီးတော့ apply ပြီးတော့ကျွန်တော်တို့ပြင်ထားတာလေးကိုကြိုက်ပြီဆိုလို့ရှိရင် back ပြန်လုပ်လိုက်မယ်ပြင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် solitaire ထဲပြန်ဝင်ကြည့်မယ်ဒီမှာဆိုရင်သူကဒီ diamond နေရာလေးမှာဆိုရင်စိန်ဖွင့်လေးပုံစံပြောင်းနေပြီကျွန်တော် king ရှာကြည့်မယ်king နေရာလေးမှာဆိုရင်ဒါခုနဒီမှာ Mickey Mouse ပုံစံလေးတွေ့ရပါပြီအဲ့ဒါမဲ့ဒီ head မှာဆိုလို့ရှိရင်လည်း
head ရောက်လာပြီဆိုရင်ဒီ head ပုံစံမျိုးလေးနဲ့မြင်တွေ့ရမှာဖြစ်ပါတယ်ဆိုတော့ CAG style တွေကိုလည်းလိုသလိုကြိုက်တာပြင်လို့ရတယ်နောက်ဒီ background ကိုလည်းကျွန်တော်တို့ပြင်ကြည့်ခြင်းနဲ့ဆိုတော့ background ကလည်းခုနလို theme ဆဲပြန်သွားလိုက်မယ်ဒီထဲကနေမှ background မှာကျွန်တော်ဒီ home ပင်လေးရွေးလိုက်မယ်ဆိုရင်ဒီ background style ကဒီ home ပုံလေးဖြစ်သွားပြီအဲ့တော့မှကျွန်တော် save လုပ်မယ်သူကဒီ Microsoft account ကို login ဝင်မလာမင်းနေတာပါဒါမှဝင်တော့ဘူး close လုပ်လိုက်မယ်ပြီးတော့ကျွန်တော် back နဲ့ပြန်ထွက်လိုက်မယ်ဒီ Solitaire ထဲဝင်ကြည့်မယ်ဒါဆိုရင် background ကသူကဒီ beach ပုံစံမျိုးဖြစ်သွားတယ်ဆိုတော့အတန်တွေကစပါတော့အကုန်လုံးပြောင်းသွားပါတယ်နောက်ဒီ ဘေးပတ်ဝန်းကျင်မှာ effect လေးလည်းထည့်လို့ရတယ်ဥပမာကျွန်တော် theme ဆဲပြန်သွားလိုက်မယ်ဒီထက်မှာ choose effect အဲ့တော့ choose effect နေရာမှာဒီ beach ဖြစ်တဲ့အတွက်ကျွန်တော်ရေမြုပ်လုံးလေးတွေဒါလေးထည့်ကြည့်မှာပေါ့နော်ဒီ choose effect နေရာလေးမှာဒီ bubble လုံးလေးတွေထည့်လိုက်မယ်ဒါလေးကိုလည်း save လုပ်လိုက်မယ်အဲ့တော့ခုနကဒီ Microsoft account ကို login လုပ်မလားဆိုတော့မလုပ်တော့ဘူး back နဲ့ပြန်ထွက်မယ် Solitaire ထဲကိုဝင်ကြည့်မယ်ဆိုတော့ဒီနေရာမှာရေမြုပ်လုံးလေးတက်လာတာလည်းတွေ့မြင်မှာပါဆိုတော့ background တွေ style တွေ effect တွေနောက်ဒီ cat design တွေလည်းအကုန်လုံးပြန်ပြီးတော့ဒါပြင်လို့ရလာတာကိုတွေ့ရပါတယ်ဆိုတော့တော်တော်လေးလည်းဒီထက်မှာစုံစုံလင်းလင်းလေးဒါ window 10အနေနဲ့ထည့်ထားပြီးတော့တွေ့ရတယ်နောက်တခြား game တွေလည်းထပ်ပြီးကျွန်တော်တို့ညမှာထပ်ပြီးရှာနိုင်တယ်ထပ်ပြီး download ဆွဲပြီးတော့လည်းဒါကိုယ့်ရဲ့ computer ထဲမှာ install လုပ်နိုင်ပါတယ်ဆိုတော့ဒီလောက်ဆိုရင်တော့ကိုယ့်ရဲ့ computer မှာဒီ pair game လေးတွေကိုကျွန်တော်တို့ဘယ်လိုမျိုးဆော်နိုင်လဲဘယ်လိုမျိုးရှာဖွေနိုင်လဲဆိုတော့နားလည်ပြီလို့ထင်ပါတယ်နောက်ပိုင်းသင်ခန်းစာတွေမှာတော့ typing game လေးတွေကိုကိုယ့်ရဲ့ဒီ Windows 10မှာဘယ်လိုမျိုး download လုပ်ပြီးတော့ရှာဖွေပြီးတော့အသုံးပြုနိုင်လဲဆိုတာကိုဆက်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ဆိုတော့ပြောရင်းနဲ့ကျွန်တော်ဒီနေ့သင်ခန်းစာလေးဒီတင်မဲ့ရန်နာချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်